ဟုတ်အဲသူခုလောဆယ်အယုတ်ကြရာစီးဆက်ထင်ဆိုရယ်ရုပ်ရှင်ကြီးရိုက်နေပါတယ်ဒါရိုက်တာကိုအဝေးနေပါကျွန်တော်ဟောဒါတော့လူတယောက်နဲ့တယောက်အမြင်မတူဘူးပေါ့နော်အာဆန်ဆာကြောင်းမှုလို့လုံးလုံးမရဘူးဆိုတဲ့ဟာကြီးလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ယဉ်ကျေးမှုကျွန်တော်တို့ culture အတွင်းမှာလည်းလုံးလို့ရတာအများကြီးပဲဒါပေမဲ့တချို့ဥမာဆိုတော့ဟောပေါ့ဟောဟာ reasonable မှာဖြစ်တဲ့အချက်တွေကိုတော့ကျွန်တော်လုံးဝမကြိုက်ဘူးအဲဟိုဟာကျွန်တော်တို့ဟိုမှာလိုကန့်သက်ထားရမယ့်အရာမျိုးကြီးကျွန်တော်အခုလည်းကျွန်တော်ရုပ်ရှင်ဆိုင်တွေကျွန်တော်ဂျုံဂျုံနေပါတော့အဲ့လိုမျိုးဟာမျိုးတွေကျွန်တော်လုံးဝလက်မခံဘူးပါတော့ဒါပေမဲ့လည်းကျွန်တော်ဆိုလိုတာကလည်းအာဆန်ဆာရှိနေလို့ကျွန်တော်တို့ artist ဖြစ်အောင်ရိုက်လို့မရဘူးဆိုတော့ကျွန်တော်လက်မခံဘူးဘာဖြစ်လို့လဲဆိုတော့ဒီဘောင်အတွင်းမှာပဲကျွန်တော်လုံးလို့ရတာအများကြီးရှိတယ်ပါတော့ဆိုတော့သူတို့စီမှာကတော့ဒါကတော့ဘာပေါ့နော်လုံးလို့ရတာဒါဆန်ဆာမရှိဘူးပါညာဆိုတာအထက်ကိုသူတို့မှာ rating နဲ့ရှိတယ်ပါတော့ဆိုတော့ဒါပေမဲ့သူတို့ရဲ့ဘလိုရောင်းလဲဟောမနောအတွေးအခေါ်ကလွတ်လပ်နေတာဗောနောဆိုတော့ကျွန်တော်မြန်မာလူမျိုးကျွန်တော် sensor ကိုပဲကျွန်တော်တို့အပြစ်အားလုံးပုံမချနေပဲနေကျွန်တော်တို့ဒီရဲ့အဲ creativity ဗောနောဆိုတော့အဲ့ဒီမှာကျွန်တော်တို့ဟိုလိုဗောနောကျွန်တော်တို့နည်းနည်းချုံမိနေလို့ကျွန်တော်ခံစားရတယ်ကျွန်တော်မြန်မာ society မြန်မာ creativity ဘိုင်းမှာဗောနောဘာလို့ဆိုတော့ပရိသတ်အကြိုက်အဲလူတွေငါတို့ဒါလက်ခံပါမလားဆိုအဲ့အတွေးအခေါ်လေးတွေနဲ့အဲ create လုပ်နေတဲ့အပိုင်းလေးတွေကျွန်တော်တွေ့နေမြင်နေရတယ်ဗောနောဆိုတော့ကျွန်တော် sensor ကိုပဲအားလုံးအပြစ်မပုံချလိုက်ပဲနေပဲကျွန်တော်တို့ကိုလုံနိုင်တဲ့လောက်ကိုကိုလုံယူလို့ရမှာပေါ့နော်ဆိုတော့ sensor ဆိုတာကလေဒါကအဲကျွန်တော်ထင်ပါတယ်အချိန်ကာလတစ်ခုအတွင်းမှာနောက်ပိုင်းကြာလို့ရှင်ဒါကျွန်တော်တို့ဒီဟာကပြေပြောက်သွားမယ်လို့ကျွန်တော်အာယုံနေယုံကြည်တယ်ဒါဖြစ်လဲဖြစ်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ဟုတ်ကျွန်တော်ခုနကျွန်တော်ပြောသလိုပဲကျွန်တော်မျှော်လင့်ထားတာကတော့ဒီကျွန်တော် sensor အစားပေါ့နော်ကျွန်တော် rating snippet ကိုဥဆောင်ပြီးတောင်းရမယ်ပြီးတော့ကျွန်တော်တို့ creativity သမားတွေဘက်ကလည်းကျွန်တော်ဆိုတော့လေဟိုပါနော်အဖြစ်တွေပဲပြောနေပြီနော်ကိုလုံနိုင်တဲ့အခုချိန်မှာပေါ့နော်လုံနိုင်တဲ့ဘက်ကနေလုံနိုင်တဲ့လောက်ကို artist ဖြစ်ဖြစ်ပြီးတော့ကိုလုံနိုင်တဲ့စွမ်းအားကိုပေါ့နော်ဥမာဆိုတော့အာ market demand ကိုမကြည့်ဘဲနဲ့ပရိသတ်တောင်းဆိုတာကိုမကြည့်ပြန်နေပေါ့နော်ဆိုတော့အဲတတိရှိရှိနဲ့လှုပ်စေခြင်းနဲ့ကျွန်တော်ဆိုတော့ကြွာပေါ့နော်ဟိုဟိုပါပေါ့limitation ဆိုတာကကျွန်တော်ဆိုတာကျွန်တော်နိုင်ငံတစ်ခုတည်းမှာရှိနေတာမဟုတ်ဘူးတခြားနိုင်ငံတွေမှာလည်းရှိနေတယ်ဆိုတော့ဒီအတွင်းမှာလည်းဒီလူတွေလည်းဒီသူတို့ရဲ့အာလုံနိုင်ခွင့်နေရာနေပြီးတော့သူတို့လုတ်ပြီးတော့ဒီလိုမျိုးကျွန်တော်ကြော်ခဲ့တာပေါ့နော်ကျွန်တော်တို့လည်းကျွန်တော်ဆိုတာခကြီးတစ်ခုလိုပဲကျွန်တော်ဒါကိုကြော်ပြီးတော့သွားရမယ်ဟုတ်ဟုတ်အာသူကြတော့တိတ်အများကြီးမပြောတော့ပါဘူးကိုကအဲ့လိုအရင်လဲအာကိုကသေယုတ်ဆောင်ဆိုတော့လေသူကဟို creation လုပ်တယ်ဆိုတော့သူက emotion နဲ့ပဲလုံးလုံးရတယ်ဆိုတော့အခါကျတော့အဲ့ဘိုင်းတော့သူသိမ့်နာမလဲဟုတ်ဟုတ်အဲ့ဒါခုနကသူပြောသလိုပဲပေါ့နော်သူကတော့ actor ဖြစ်တဲ့အတွက်အဲ့ဒီအပိုင်းက actor တွေကိုတက်ရောက်တယ်ဆိုတဲ့အဓိကကတော့ film maker စီသူအကိုတို့လို director တွေ producer တွေအပိုင်းကိုပို့ပြီးတက်ရောက်မှုရှိရလို့သူမြင်ပါတယ်ဟုတ်ကျွန်တော်ကတော့အမှန်တမ်းပြောလို့ချင်းဒီမီအတွက်ကိုကျွန်တော်အော်ဘီဟောမနစာမရခင်ပြင်ဆင်နေအခုချိန်လေးဆိုရင်တနှစ်လောက်ရှိနေပြီဆိုတော့ကျွန်တော်မြေယုံရရတာတော်တော်လေးကို relief ဖြစ်သွားတယ်ကျွန်တော်ပျော်လဲပျော်တယ်ပေါ့နော်ဟုတ်ဆိုတော့ကျွန်တော်ရင်ခုန်နေပြီးတော့ကျွန်တော်ဒီအကောင်းဆုံးပေါ့နော်ကျွန်တော်အခုဟိုလက်ဆက်တမ်းမြေဟာတွေအကုန်လုံးလက်ဆက်တမ်းမြေပြီးတော့ကျွန်တော် marketing ကိုလည်းပေါ့နော်တေချာစနစ်ကြပြန်ပြီးတော့ပြင်ဆင်ရမယ်ပေါ့နော်ဆိုတော့အာသူ academy တွေဘာတွေစုတွေဘာတွေမမှန်တာပါဘူးဒါပေမဲ့မိမာသူအထူးကလိုချင်တာတော့ပရိသတ်ရဲ့ theme ပြုမှုသူသဖြင့်ပရိသတ်ထဲမှာဆရာမကြီးကြည်ရဲ့ fan ကြီးကမိုင်ပြုသူမိဖြစ်ဖို့အတွက်အသေးအံစူးစမ်းထားရှာပါတယ်ဆိုတော့အဲ့ comment လေးရရင်ဟိုသူတို့အားလုံးကမော်ရီအားလုံးပြေပါပြီလို့ even in embarrass နဲ့လေးရမယ်ပြီးတော့ဒီစစ်စပြောတော်တော်လက်ကလေးကျွန်တော်ပခုံးပေါ်ကြာလာမယ်ကဲကျွန်တော်မယွင်ဘသူယူမလဲဗျာဒီရလဲခင်ဗျာဒီလောက်သူ့အကြောင်းသိနေပြီဆိုတာဖြစ်အောင်ကြားလိုက်